ชี้เกราสรเอาจ้ะเลยไอ้ลูกမျိုးนี้ပဲเปลี่ยนပြီးတော့နိုင်သွားဦးမလားဆိုတော့ထပ်ပြီးတော့ကြည့်ရပါမယ်အဲ့ဒီပွဲစဉ်ဒီအားလုံးကိုကျွန်တော်တို့တွေတာဝန်ယူပြီးတော့စီစဉ်တင်ဆက်သွေးသွားပြီးမှာတော့ဒါကျွန်တော်ကက်စတာကစ်နဲ့ကျွန်တော်ကက်စတာဘဲလို့ပဲဖြစ်ပါလိမ့်မယ်เนาะအဲ့တော့ပွဲကတော့ဒီမှာစတော့စလာပြီဗျာเนาะအဲ့တော့လက်ရှိမှာဒါအကိုင်းကိုဒါနီကိုအနေနဲ့ဂျန်ငယ်ထားပြီးဆော့လာတယ်ဗောနော်တစ်ဖက်မှာတော့ပြန်ပြီးကြည့်ရမယ်ဆိုရင်တော့ဒါပေါက်စားအနေနဲ့ဒါဖက်ဒရင်းနဲ့ပဲထွက်လာတယ်အဲ့တော့ဒီနေရာမှာကြည့်ရမှာတော့ဘာပဲပြောဒီရှဲရိုးအနေနဲ့တော့ရှေ့ရနေဒီမှာအမြဲတမ်းဒါဂလူးသူပစ်တယ်ဆိုပေမဲ့ဒီနေ့ကတော့ဂလူးပါပဲမဲ့ဒါဘလင်းရပဲဒါဂလူးကိုပြန်ပြီးတော့ဒီနေ့မှာကင်လာတာမျိုးတော့တွေ့ရပြန်เนาะရှဲရိုးအနေနဲ့ဒီပွဲမှာတော့သူကအာမပုံစံမျိုးနဲ့ဒါအော်လော့ရဲ့ဒီ strike ဒီ dash ဒီ final step ဒီနဲ့ရိုက်ချထားမယ်ဆိုတဲ့အပိုင်းမျိုးပေါ့เนาะဘလင်းကကုတ်ခွားမယ်ဒီကောကသူ့ရဲ့ heavy spin redistribution နေနဲ့အကောင်းဆုံးဒါ retry ရအောင်ပေါ့မယ်လီနာလည်း damage type သွားပြီးတော့ဆော့နေဆိုရဲ့အနေထားမှာ stick ကဒီပွဲမှာလည်း betray ဆိုတော့ BG pick လေးကလည်းမစိုးလာတဲ့အနေထားတစ်ခုမှာတော့ရှိရပြန်ဟုတ်ပါတယ်เนาะအဲ့တော့ walking creator တော့ကျွန်တော်တို့ဒါမြန်မာပဲစပြီးတော့ battle sign နေပြန်เนาะ retry ဒီပိုင်းပေါက်ပြီးတော့ပဲနီကိုပဲရအောင်တော့ယူလာပါသေးဘာပြောဒီ walking creator လေးအားလီပိုင်းမှာဘာပြောကောင်းနေတော့ဒီ jungle step ဒီပိုင်း jungle လာနေနဲ့ပို့ပြီးတော့လဲတာတာဖြစ်တယ်လို့ပြီးတော့အဲ့ဒီမြန်မာလည်း fishing ဒီပိုင်းပိုင်းကသွားမယ်ဆိုရင်တော့မြင်ရတယ်ဟုတ်တယ်ဗျအဲ့တော့ဒီဘက်မှာပြန်ပြီးကြည့်မယ်ဆိုရင် AI pick လေးကတော့ဒီ black ရဲ့အလုံးလုံးပေါ့ဒီအလုံးလုံးတဲ့ဒီဆွဲတဲ့ပုံပေါ်မှာမူတည်ပြီးတော့အများကြီးပြောင်းလဲသွားနိုင်မယ်လို့ထင်တယ်ဘာလို့လဲသူဆွဲတဲ့ကောင်တော့မှဒီ best damage ပေးမဲ့ဒီ air strike တွေပြီးတော့ leader ရဲ့ဒီဟိုတဲ့မှာ best damage တွေသုံးဘက်မမူတည် impact ပြီးရှိနေသေးရယ်ဆိုတော့လေကာကြဆွဲနိုင်မှာကောင်းမယ်ပြီးတော့နောက်တဲ့ဒီ offline ကိုပြန်ပြီးကြည့်လိုက်မယ်ဆိုရင် AI နေနဲ့အထူးခြားဆုံးဒီဘွဲမှာကျတော့ tracer တွေဘာတွေပြန်ပြီးတော့ထုတ်လာတာလေးကိုတွေ့ရရယ်ဗျနော်ဟုတ်တယ် ban တို့ဒါတော်တော်လေးလေဟိုဘယ်လိုပြောမလဲရှေ့ကနေ battle initiate ကောင်းကောင်းလေးလုံးလို့ရတယ်လို့ပြောလို့ရတယ်ပြီးတော့ဒီ HP နဲ့လေးချင်းသွားရှင်မယ်ဆိုရင်တော့မှပဲတစ်ဖက်ကဒါ share ကိုရှင်ပြီးတော့ချလို့ရတယ်ပေါ့နော်2 versus 1မှာကျ share ကိုနောက်ကိုပြန်ပြီးတော့ထွက်တယ် flicker ကုံကလုံးဝမသေးသေးဘူးပြဒါမှမဟုတ် oh my god ဒီရောင်းအောင်လိုက်ပြီးတော့ fast flag ကိုတော့ကျွန်တော်เนาะ AI e-sport အနေနဲ့ပဲစတင်ပြီးတော့ရရှိတာပါသေးတယ်ရောင်းအောင်ကိုပါလိုက်ပြီးတော့ခောက်ထားပြီးရပါတော့เนาะအဲ့တော့ပုံ3အောင်လောက်ထိလာပြီးခံထားတဲ့အနေထားမှာတော့ဒါ share ကို offline ကိုတော့အရင်ဆုံးကေးရအောင်တော့ဒါရောင်းယူထားခဲ့တယ်ပြီးတော့ဒါ leaner လည်း level 4မရသေးဘူးဆိုတော့ဒီ battle လေးကတော့ AI ဘက်ကသွားပြီးတာမယ်လို့ထင်တယ် oh my god ဒီ strike ကြီးဂျားမနီကိုကသွေးတုံးမဲကြံတော့တာဟုတ်တယ်ဒီ faster တွေသူတို့ဘယ်လိုမျိုးပြန်ပြီးတော့ကောက်နိုင်ပါလဲ black ကလည်းဒီဘက်မှာ judgment နေပါပြီးပြန်ပြီးရတော့မှာဆိုဘလင်း flicker နဲ့ပတ်လိုက်ပြီး overgen ကြီးကိုထိမ်းမို့တော့တယ်သူတို့စူးစမ်းနေပါသေးတယ် faster တွေဒီဘက်မှာ nico ကလည်း heavy spin နေပါပြီးပြန်ပြီးရှိတယ် shadow လည်းပြန်ရောက်လာပြီဆိုတော့တက်ပြန်ပြီးခွဲသွားခဲ့ပြီ AI လည်းမရခဲ့ဘူးကြာဟုတ်တယ်ဘာလို့လဲဆိုတော့အရန်ကြီးဘယ်လိုပြောမလဲခေါင်းတိုးလို့မြောက်ရှေ့မှာလို့ shadow ကသွားပြီးတော့နည်းနည်းလေးသိရမလား bait ပေးတာတခုကကောင်းသွားတယ်လို့ပဲပြောရမှာပေါ့ bando တော့တော့ bando ထပ်ပြီးတော့ထိန်းထားသေးပြီနောက် final step ပြေးရိုက်တယ်မဲ့ bando ရောင်းတော့ပြန်ပတ်ထားပြီသူ့မဲ့နောက် shadow တက်ပြီးတော့တိုက်လာသေးရဲ့ကြာမှာ shadow hiroki တရားဘူးလို့စူးစမ်းနေပြီနောက်မှာ blade မှာပါနေသေးရဲ့ကြာမှာဒုံဝောက်မကြသေးဘူးဆိုပေမဲ့နောက်ဆုံး air strike အားမှာတော့ bando လုံးဝမတည်ပဲနဲ့ shadow ကပြန်ပြီးတော့ပေးလိုက်ရတာပဲဖြစ်ပါတယ်လုံးဝသွေးတုံးလေးအိမ်တော့မကယ်သွားရလို့ပြောရမယ်ပြဒါပေမဲ့တစ်ဖက်မှာကျော် BG Nico ဘက်ကတော့ faster တွေတော့ပြန်ပြီးတော့ကောက်ထားနိုင်တာတော့ပို့ပြီးတော့ဒါကောင်းနေရဲဆိုရဲအနေထားမျိုးမှာတော့သွားရှိသွားရပြီတိလားဘာလို့လဲဆိုတော့ data တွေဟိုလား AI ဘက်ကပူရလိုက်မယ်ဆိုပူကောင်းမှာတိလားဟုတ်တယ်အော်ဘာပြောဒီတာတယ်နဲ့ဟီရိုကေးနဲ့ပြန်ထွက်လိုက်တော့ပြင်မယ်ဟိုဘက်ကတော့တော်တော်လေးတေကန်ဒီလေးနော်သူရရန်နေရောရတယ်သူကဲမောင်းရတယ်ပဲပြောကြည့်ရတာဒီဟိုဘက်ကဒီရပ်ဖက်စားထားတဲ့သူအလုံးလေးကိုသူတဒုံးလောက်တားပြီးမျိုးလိုက်ရဲ့အပိုင်းဒီမှာပြီးတော့သူရဒီ level 1ဆိုးရဲ့သူသုံးစစ် damage ကလည်းများလဲများတယ်မာလဲမာတယ်ဆိုတော့ကြပြီးတော့ oh my god ကြီးကလည်းအဲ့တော့မှာ air strike တွေပါ stand ပြီးသွားတာပါကြီးကလည်းရှိသေးတယ်ဆိုတော့ကြလေကန်ကောင်းသွားခဲ့ပြီနော်နောက်ဟီရိုကေးလုံးဝတော့မပေးရသေးဘူး2-0ဆိုရဲဒါ reset နဲ့ပဲပေါ့နော်ပွဲစားရင်3 minute လောက်မှာတော့ AI e-sport ဘက်ကနေဟီရိုကေးနှစ်ကောင်လောက်တာနေသူပြင်မယ်နောက်အပိုင်းမှာကျတော့ပြန်ပြီးတော့မှဘာမစ်ကိုဘက်ကနည်းနည်းလေးသိရမလားအဲ့လိုပြောမလို့အရင်ဘယ်လန့်ဖြစ်တယ်ပဲပြောရမှာပဲနောက်ဝက်တွေကတော့ပေါ်တာမျိုးမရှိဘူးဒီကတော့သူတို့တာတယ်ပြန်ပြီးတော့ပိုင်ဆိုင်သွားတာလေးလည်းပါတယ်ဗျာနော် BG ဘက်က AI နဲ့ Hiroki ဒါရထားရည်ဆိုပေမဲ့ဒီလိုမျိုးဒါ fast star တွေပြန်ပြီးတော့ပေးထားတော့ကြာလေ network ကအရင်မတအောင်ပေါ့နော်ကေအောက်မှာတော့ format state လာပြီးဖြတ်ဖို့အတွက်နေတောင်းမှာ blink နဲ့သွေးတော်တော်ကိုင်းနေတယ် black ကလည်းဟုတ်ပါသွေးကိုင်း throw back memory ကြားထဲမှာအရင်ဆုံးဝင်လာတဲ့ကျွန် blink နေတော့ပြန်ပြီးပေးလိုက်ရည် Nico heavy swing နေဆိုပေမဲ့ဟိုဘက်မှာ oh my god ရဲ့ air strike ကလည်းပို့ပြီး damage များနေတယ်ပြီးတော့ Lina လည်းဘတ်တယ်ကြားထဲဝင်လာလို့မရဘူးဆိုတော့ဘတ်တယ်ထက်ပြီးတော့ sign လို့မရခဲ့ဘူးဗျာ BG ဘက်ကโอเคအဲ့တော့နောက်မှာတော့ဒါဘောက်ဆာအနေနဲ့ဒေါင်းရှော့ဒီနီကိုလိုက်ပြီးတော့ကြည့်ရပါတော့ဆနာတော့ကဒါအိုမန်ဂျင်ကြီးပြန်ထောက်ပြီးရတဲ့ position တစ်ခုကလေဘာပဲပြောဘတ်တယ်မှာတကယ်အလုပ်ဖြစ်သွားတယ်လို့ပြောလို့ရတယ်။အော်စနိုက်ပါနော်။နော် stick ကတဖြည်းဖြည်းနဲ့တော့ damage ကြီးတော့များလာပြီ။ stick တာဘတ်တယ်လိုက်ဆိုင်ပြီးတော့သူ့ရဲ့ physical damage တော့အကောင်းဆုံးပြန်ပြီးတော့ပေးနိုင်မယ်ဆိုရင် AI နေနဲ့လည်းဘတ်တယ်ဆိုင်ရတာကြီးကခက်ခဲသွားစေနိုင်တယ်။ဒါပေမဲ့တစ်ဖက်ကပြန်ပြီးကြည့်မယ်ဆိုရင်အလီဒါကိုကျွန်တော်ကမေ့ထားလို့မရ။ AI ကအမြဲတမ်းလို့လို့အလီဒါ family speed ပေးတာ။အလီဒါထောင်းလာပြီးဆိုရင် AI ရဲ့ဒီဘယ်လိုမျိုးပြောဘတ်တယ်တိုင်းကပို့ပြီးတော့တာလာတော့အမှန်ပဲ။အဲ့တော့အလီဒါကိုလည်းတစ်ဖက်က BG နေနဲ့ပြန်ပြီး
จีท้าเดนเนี่ยดีเชนมาบ่เนาะโอเคโอ้บายไปเบียวดีอลีดานี่เนี่ยเลยดีเชนมาตัวเนี่ยตัวก็แฟนเมนเนาะย่าฮีโร่กีเลยตะกองแล้วย่าเลยบ่เนาะพี่รอดีโอมายเจนี่นี่เนี่ยเลยฟาซาเนี่ยอาลีไบมาเนี่ยฮีโร่กีดิบายตะกองแล้วย่าเลยဆိုတော့ကျတော့ तू ဒါမေ့ဒီဘာဒီဘတ်တယ်မှာပေးတဲ့ဘိုင်းနေမှာတော့ပို့ပြီးတော့ပေးဒါကောင်းမှာတော့เนาะတွေးတော့တွေးရမှာပါပြီးတော့ဒီပွဲကလည်းကျွန်တော် lower bracket ပွဲစဉ်ဖြစ်တဲ့အတွက်ကြောင့်နှစ်တင်းလုံးအတွက်အရေးကြီးတယ်နိုင်တယ်တင်းရတော့ဒါ grand final ကိုတက်လန်းပြီးတော့ finish နဲ့ဆော့အောင်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့เนาะဒီပွဲမှာတော့နှစ်တင်းလုံးနေနဲ့လုံးဝ share ယုံပြီးဆော့မှရမယ်ဗျဟုတ်တယ်ကဲတော့နောက်ထပ်ကျွန်တော်တို့ဒါပေါ်နေရဲ့ target ထပ်ပြီးတော့ try နေပြီเนาะနီကိုအနေနဲ့စပြီးတော့ကြည့်နေတာတစ်ဖက်မှာတော့ဒါ ban ကို PS ကတော့နှစ်ယောက်တော့ရှိတယ်ဆိုပေမဲ့လည်းမရတော့ဘူးဗျာเนาะတစ်ဖက်မှာသွားပြီးတော့ share ရိုးရဲ့ team page ကြက်ဒီအောက်ထဲမှာပဲနောက်မှာနီကိုအနေနဲ့ကတော့ data ကိုတော့ဒီကြိမ်မှာရရှိသွားပြီပဲဖြစ်ပါတယ် PS လည်းဝင်လာလို့မရဘူး ban လည်းဝင်လာလို့မရဘူး share ရိုးရဲ့ဒီ final slot လေးတွေ dash လေးတွေနေပဲဝင်ထင်းသွားတာပေါ့เนาะဒီလိုမျိုးကြီး target တွေပြန်ပြီးပေးနေရတာတော့ AI တွက်ကတော့ပျော်ဦးတော့မကောင်းသူတို့ hero key တွေရထားတယ်ဆိုရင်တောင်မှသူတို့ network different မှာသူတို့မတားဘူးဗျာအဲ့ဒီအနေထားတစ်ခုက BG ကဘတ်တယ်တစ်ခုလာတားသွားခဲ့မယ်ဆိုရင် AI တို့အနေနဲ့ချက်ချင်းဂျားထဲမှာအများကြီး network different နေလို့ဘာလို့ဒီ objective တွေကိုထပ်ပြီးတော့ပြတ်သွားနိုင်နေတော့ဒီ AI လေးကလေအဓိကအဲ့လိုဘတ်တယ်တစ်ဝဲလောက်တာပြန်တားမယ်ဆိုချက်ချင်း network ကတော့မှဘာမှစကိုဘက်ကိုပြန်ပြီးတော့သိရမလားတားသွားမယ့်အခြေအနေမျိုးရှိတယ်ဘာလို့ဆိုတော့သူတို့ကအဓိကဒီ target တွေတောက်လျှောက်ရနေတာတစ်ခုကတော့ hero key မရပေမဲ့လေဒီ network ကလုံးဝမကွာပါဘဲနဲ့ balance ဖြစ်နေတာမျိုးတော့တွေ့ရတယ်ပေါ့နော်အဲ့တော့6မိနစ် timing တစ်ခုမှာတော့ဒါတော်တော်လေးနှစ်သိန်းလုံးအနေနဲ့ဘာပဲပြော network ဘိုင်းမှာတော့သွားပြီးတော့ညီနေတာမျိုးတော့တွေ့ရပါတယ်လေကင်းရောက်ရင်လည်းပဲဒီဘက်က BG ဘက်ကပစ်ကလေးကကောင်းတော့တစ်ဖက်ကိုပြန်ပြီးတော့ကြည့်မယ်ဆိုရဲနှစ်တင်းလုံးကတော့လေကင်းပစ်ကတော့ကောင်းနေပဲတည်ရနော်ဒီဘက်မှာလည်းကျော်အခိုင်းလေကင်းဒီကျော်ဒီအားလို့လေကင်းဂလူးလေကင်းကြားမှာဒီ stick ရဲ့လေကင်းပေါ့နော်ပစ်ချွတ်လေကင်း damage များတယ်လို့ဟိုဘက်က Brody ရဲ့ impact damage ဒီ PS လေကင်း Tracer လေကင်းဆိုလဲမာလဲမာတယ်အဒီကနောက်တက်ထပ်ပြီးတော့ပြောရမှာတကယ်လေကင်းရောက်လာခဲ့မယ်ဆိုရင် Alan Wake ရဲ့ damage ဒီပေးနိုင်မယ် Oh my Jenny ရဲ့ Farsa ကလည်း6မိနစ်ပိုင်းကာလတစ်ခုမှာတော့တစ်ခါမှမတည်ထားတော့နောက်ပိုင်းမိနစ်တွေမှာပို့ပြီး damage output ကောင်းပဲပြီးတော့ရှေ့က black ကိုပြန်ပြီးကြည့်လိုက်မယ်ဆိုတော့တစ်ခါမှမတည်ထားတယ်အဲ့အရာလေးကတော့ AI အတွက်နည်းနည်းလေးပြန်ပြီးตาစီနိုင်မယ်အချက်လေးဖြစ်သွားနိုင်မယ်လို့တော့ထင်ပါတယ်ဟုတ်ပါတယ်ကဲတော့အပေါ်လမ်းမှာလည်းထပ်ပြီးတော့ run လာတာကြောင့်တော့ Barmis ကိုသူတို့၄ယောက်လောက်ထိပါတယ်ဗျရှင်းမှာလေဒါ blink အနေနဲ့သွားပြီးတော့ဒီထောက်ပေးရတယ်ဆိုတော့အပေါ်လမ်းက first tower တလုံးတော့ဒါစတင်ပြီးတော့ပဲ Barmis ကိုအနေနဲ့တော့ရရှိသွားပြီဖြစ်ပါတယ်လောစ PS ထင်းနေတာလေ death form နေတဲ့မှာထက်လိုက်ထားရဆိုပေမဲ့အဲ့ဒါမှာနည်းနည်းလေး death speed လေးတွေရောက်သွားလို့ပေါ့နော်မဟုတ်တော့ဆိုအဲ့ဒါမှာ PS အနေနဲ့ထကြသွားနေတယ်ဒီကွာလေ Harry Sweet တုံးဖို့အတွက်သူပြင်ဆင်လိုက်တာပေါ့နော်အဲ့တော့ဒီဘက်မှာကျွန်တော်အိုးဖလက်နေနဲ့ဖလီကာနဲ့လာပြီးဆွဲဖို့အတွက်ကြိုးစားရဆိုပေမဲ့နီကိုနေနဲ့တွန်းထားပြေးရဲ့ဗျာအဲဆွဲကြီးလမ်းပြီးချထားပြေးတော့ဟိုးဘက်အဝေးဒီကိုဘလက်ကရောက်သွားခဲ့တဲ့အနေထားမှာတော့ဖလက်နေနဲ့ adjustment ပြန်ပြီးထိန်းထားတဲ့ leader ပြန်ပြီးရောက်လိုက်တဲ့ final set နဲ့ပြန်ပြီးထိန်းထားပြီး penalty zone ကတကယ်ကိုကောင်းသွားခဲ့ရဲ့ဗျာအဲ့တော့မှထလိုက်လိုက်နီကိုပတင်မှာအရင်ဆုံးကျသွားသူဘလက်မှာထကျသွားပြီး leader damage ပြန်ပြီးပေးထားတဲ့ leader ကိုပြန်ပြီးပေးထားရဲဆိုပေမဲ့ leader နေနဲ့ပတင်မှာထက်တောင်းသွားဖို့တော့များရဲ့ဗျာ ban ကို oh my jenny ပြီးတဲ့ damage ကြီးဂျားရဲ့ဗျ leader ပါထက်တောင်းသွားရင်းနဲ့ပဲ hiokey တော့တော့ကူ BG ဘက်ကထပ်ပြီးတော့ပြေးလိုက်ရပဲဖြစ်ပါတယ်။နောက်နဲ့တာတေးမှာထပ်ပြေးရအောင်ပါပါ။ Okay အဲ့တော့ဒီနေရာဘတ်တယ်ရအောင် final slot ထပ်ပြီးရိုက်ထားသေးတယ်။နောက်မှ Over Genie Air Strike ကြီးကြားထဲမှာပဲထပ်ပြီးတော့ share room မှာကြာသွားပြီဗျာ။နော်အဲ့တော့ဒီနေရာဘတ်တယ်ဆိုင်သွားတဲ့နေထားကိုကြည့်ရမယ်ဆိုရင်တော့ဒါ AI Sport ဘက်က Elite တယောက်ပဲပြေးလိုက်ရပြီ။ Hiroki Total ကြည့်မယ်ဆို၄កောင်လောက်ထိရသွားတာတကူကတော့ဒါ AI ဘက်ကတကယ်ကိုအားသာသွားတယ်လို့ပြောလို့ရတယ်။ပြီးတော့ဒီနေ့ Jin တာတေကိုတော့ရအောင်ပြန်ယူသွားတာတကူကလေသူတို့အတွက် Team Network ဘိုင်းမှာဆိုလို့ရှိရင်တော့ဒါ 2K တော့မပြေးတိပြေးလောက်တော့သွားပြီးတော့တာနေပြီပဲဖြစ်ပါတယ်။ဒီကတော့ဒီဟိုကာဂျာဖလစ်ကာဝင်လာပြီးတော့ပေါ့နော် adjustment ထိမ့်မဲ့ချိန်ကိုနီကို heavy spin နဲ့အရင်ဆုံးဖြတ်ထားတယ်ဒါပေမဲ့အဲ့ချိန်မှာ damage ကလည်းရှိမှတူ stick ကလည်းဘတ်တယ်ကိုလာမကြွားဘူးအဲ့တော့အဲ့ဘတ်တယ်ကြီးက5 vs 4 penalty zone မှာလည်းမိသွားတော့သူတို့နေဘာမှလုံးလို့မရဘူး5 vs 4ဘတ်တယ်ဆိုင်ကလေးတော့ဆိုတော့ဘယ်လိုမျိုးပြောရမလဲဘလို့ကဘတ်တယ်မှာမတားဘူး5 vs 4နော် 5 vs 4 ဆိုတဲ့ဟိုကနည်းနည်းလေးစကားပြောရတယ်ပေါ့နော်အဲ့တော့မင်းမာတော့တော်တာဝါကိုရအောင်တော့ဒါဘာမစ်ကိုဘက်ကနည်းနည်းဝင်တော့ try နေတယ်သူ့ပေမဲ့လေဒါအရင်တော့ဒါတာဝါချိုးလို့တော့လွယ်ကူမအောင်တော့မဟုတ်သေးဘူးဗျာအဲ့တော့ဒီနေရာမှာ10မိနစ်ကျော် timing တစ်ခုမှာပါလေးတာတော့ထွားပြီตาบีย่ะลีดาตะกองเนี่ยเว้ยตู้เนี่ยโพซิชั่นเปลี่ยนไปจ่นทัวร์เลยสมิสติกโกเปลี่ยนย้ายลายเนาะตะเกียวก็กองเลยตรงแม่แมมูรี่ดาเมจก็တော့ย้ายတော့ย้ายနေပြီเนาะဝင်တော့ဝင်လာတယ်ទីล่ะだめဒီเนี่ยဘယ်လိုဩပြောနေねဒီနေရာမှာတော့ဘာပဲပြောစติกကိုတော့မရရအောင်တော့မှာတော့ကာကြလိုက်ပြီးတော့အဆုံးတတ်ထားတာမျိုးလေးကြီးอ่ะလေတော်တော်လေးတော့เนาะအစင်တော့ပြေသွားတယ်ဗျာတော်တော်ကောင်းသွားခဲ့ဗျာဒါ goaling goaling ချင်းပြန်ပြီးတော့ย้ายလိုက်တာပေါ့เนาะဒါတကယ်ကိုတန်သွားခဲ့တယ်ဒီဘက်မှာလီဒါပြေးလိုက်ရလို့ဟိုဘက်မှာလည်းစติกကိုပြန်ပြီးတော့ย้ายလိုက်တော့じゃ network defect ကိုပြန်ရှိုးမယ်ဆိုရင်ဒါခုနဗတေတခုตาသွားတယ်တာဝါတစ်လုံးပို့ပြီးတော့ย้ายထားတယ် AI eSport တို့အနေနဲ့ကတော့ 2K လောက်သွားပြီးတော့ตาနေခဲ့ဗျာ Hiroki မှာဆိုလဲဒါ6កောင်လောက်ပေါ့เนาะပွဲချင်း6မိနစ်ရဲ့ time မှာတော့ AI ပို့ပြီးတော့ကောင်းနေခဲ့ဒီကတော့ခုနဗတေလေးတခုမှာသူတို့သွားကောင်းသွားတယ်เนาะဟုတ်တယ်ပြီးတော့အပေါ်မှာလဲစနရောမှာဗာပြောလီတာကြောက်ရပြီမြေ second tower လောက်ရသွားတာဗျာเนาะအဲ့ဒါလေးကပို့ပြီးတော့ပဲဒါကောင်းသွားတယ်လို့ပြောလို့ရတယ်ဒီမှာတော့ ban တို့ဒါသူရဲ့ဒါ penalty zone တွေဘာတွေပေးပြီးတော့ပဲနောက်ကိုပြန် forward ထားပါသေးတယ်ဒီကတော့ share final slot နဲ့ထိန်းလာမယ်ဆိုရင်နောက်ကနေပြီးတော့အေး final slot နဲ့ထိန်းလာမယ်ကောင်တိတိကျကျထက်ပြီးတော့ထိန်းပြီးတော့ damage ပေးဖို့တော့က BG ဘက်ကမလွယ်ဘူးဗျာအကယ်၍ဒီ final slot နဲ့ထိန်းလာခဲ့တာကဒီခုနလိုမျိုး ban တို့ပါလာ
ဦးမယ်ဆိုရင်တော့မှနောက်ကနေပြီးတော့ထပ်ပြီး AI ဘက်ကပေးနိုင်မယ် damage တွေအများကြီး Blade ရဲ့ဒီ judgment ပြန်ဆွဲတာတွေ Oh my Jenny ရဲ့ air strike တွေ Elida ရဲ့ throw back မမှုတွေ expert တွေကိုတော့ BG နေနဲ့ပြန်ပြီးဖြတ်ဖို့တော့ကမလွယ်ဘူးပေါ့နော်သူတို့ပြန်ဖြတ်ဖို့ဆိုတာကလည်းဒီ Nico ရဲ့ heavy spin တုံးထုတ်တာနဲ့ Blade ရဲ့ initiate လောက်တာလေးပဲရှိမယ်ပေါ့နော် Blade ကလည်းအရင်ကြုံသွားလို့မရဘူးဘာလို့ဒီအချိန်မှာ AI ဘက်ကအနည်းငယ် damage ကစပြီးတော့ထွက်နေခဲ့ပြီဗျာနော်ဟုတ်တယ် AI ဘက်ကကြည့်ရမယ်ဆိုဒါရှေ့မှာလည်း better initiator လောက်ဖို့အတွက်ဒီလိုမျိုးဒါ Black ကကာကြာလည်းပါတယ်ပေါ့နော်ဆိုတော့ကာကြာရဲ့ဒီ divine adjustment တွေကလည်းကျွန်တော်နည်းနည်းလေးလေဂင်ရောက်လာရင်နောက်က damage က farsa လည်းပါနေတယ်ဆိုတော့ကျွန်တော်တကောင်းပါလိုက်ပါတဲ့ကောင်ကတော့ဟိုပြက်ဖို့ကတော့များတယ် damage တွေ oh my jenny မှာပါနေပြီဆိုတော့ဒါလေးကိုလည်းတစ်ဖက်ကကျွန်တော်ဘာမစ်ကိုအနေနဲ့ကဟိုဘယ်လိုပြောမလဲနည်းနည်းလေးတော့ခယူဆိုင်ကမှထင်ပါတယ်ဟုတ်ပါတယ်ကဲအဲ့တော့ပွဲချင်းကတော့ဖြစ်ဖြစ်ဆယ်မိနစ်မှ change မှတအားတက်ပြီးတော့သုံးသားတဲ့ဂျာရီမှာ finest လက်ဟိုမှာ share ကလည်းပြန်ပြီးတော့ထိန်းသွားတာလေးကတကယ်ကိုကောင်းလို့ blend နေတဲ့ငါးကောင်ဂျာရီဝင်ပြီးတော့ဂေါခွားဖို့တော့ကြိုးစားနေတယ်သူဂေါခွားလိုက်တဲ့သူအလီဒါဖြစ်သွားရင်တော့ကောင်းပြီဗျာအလီဒါပါလာတဲ့ဒီဟာကတခါတည်းကိုကြောက်သွားခဲ့ရပဲဖြစ်ပါတယ်ပြန်ပြီးရိုက်ထားတယ်ဆိုပေမဲ့ဟီယူကီကတော့မရလိုက်ဘူးဗျာနော်ဒီနောက်မှာအလီဒါကိုရလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ BG နေနဲ့ဒီလို့ချက်ချင်းတန်းပြီးတော့ try လို့ရတယ်ဒါပေမဲ့တစ်ဖက်က PSL redistribution လေသူတို့ရှုပ်လို့တော့မရဘူးနော်ဒါပေမဲ့ blend က position ကျူပြီးတည်ထားအနေထားမှာ PS ကဘတ်တက်ကိုလာပြီး join လို့တော့မရဘူးဗျာအဲ့တော့ထပ်ပြီးတော့ blend ထပ်ပြီးဂေါခွားဖို့တော့ကြိုးစားနေတဲ့အနေထားမှာ share ကထပ်ပြီးလိုက်လာတယ်ဟိုမှာ PS တွေတော့ထပ်ပြီးဂေါခွားခဲလဲရသူအဲဆို Oh my god Jenny တကယ်ကိုလပ်ပါလိုက်တယ် SY တွေဂျာရီမှာလိုအပ်နေတဲ့ first low တော့ပြန်ရအောင်ယူသွားခဲ့ပြီဗျာ Oh my god တကယ်ကိုပဲ Oh my Jenny ရဲ့ father SY နေပဲကျွန်တော်တော့ရအောင် AI eSport ပြန်ပြီးတော့ယူသွားသည်နောက်မှာ PS ကိုထိန်းတာကလူကတောက်ချောက်အဝေးကြီးပဲတော့ပေမဲ့ရအောင်ကျွန်တော်တို့ဒါ All My Genie ရဲ့ Air Strike တစ်ခုက Retribution ကိုပါကြော်ပြီး damage ပေးွားနိုင်တာတစ်ခုကတော့ဒါ AI Sport အတွက်တော်တော်လေးကောင်းသွားတယ်။ကျွန်တော်ကွတီရပြီလား။အေး Air Strike အခွေးကြီးနဲ့အေး Law ရဲ့နောက်ဆုံးအချိန်ကိုကွတီချသွားတယ်။ All My Genie ရဲ့ Air Strike ပေးတဲ့ damage ကတော့တကယ်ကိုမိုက်တယ်။သူကဟိုးအရင်ကနေကလည်းအဲ့လိုမျိုးလေးပဲ။ Air Strike တော့မဟုတ်သူရဲ့အေး Farsa နဲ့ Flinch Shot နဲ့တော့ Flinch Shot တွေပါနေတယ်။ဟိုယူရဲဟာကြီးအဲ့ဒါကိုရှီသေးတယ်ဗျာနော်။ဟုတ်တယ်တွေးခဲ့ဘူးတယ်ဆိုတော့ဒါဒီနေ့မှလည်းဒီလိုပုံစံမျိုးထပ်ပြီးတော့လုံးပြသွားတယ်ဗောနော်။အဲ့တော့ Nico နောက်ကိုပြန်ပြီးတော့ Heavy Spin နဲ့ Butt ထားသည်ဗျာနော်။ Law ရောအဲ့တော့တော်တော်တာဝါပြီဗျာတိလာဘိုင်းမှာထပ်ပြီးတော့ထွက်သွားခဲ့ပြီဆိုရဲ Oh my Jenny ရဲ့ damage ကပိုပြီးတော့ရလာတော့မှာဗျာအဲ့တော့ Lina နဲ့ဒီ Oh my Jenny နဲ့ရှင်ပြီးတော့အဲ့လိုမျိုးကြောက် damage ပေးရတဲ့အပိုင်းမှာဆိုရင်တော့ဒီပွဲမှာတော့ Oh my Jenny ရဲ့ air strike အလံဝေးတဲ့ damage ကြီးကတော့ပိုပြီးတော့အားတနေရတော့အမှန်ပဲဗျာပြီးတော့သူရဲ့ pick ကလေးကလည်းသွားကောင်းနေတာကာဂျာဖာစာဟုတ်ကဲ့ကာဂျာဖာစာကျွန်တော်ရဲ့ဒီ ISI ရဲ့ကျွန်တော်မစ်ဂျူလိုတွဲလုံးနေရမှာဆိုရင်တော်တော်အလုတ်ဖြစ်တဲ့တွဲလုံးတစ်ခုလို့ပြောရတယ်တကယ်ကျန်တဲ့တွဲလုံးလို့ပြောလို့ရ damage ထွက်ရင်ထွက်သွားသလိုအဲ့လိုမျိုးဒီကာဂျာရှေးရနေပြီးတော့ဒီဆွဲလာတာနဲ့နောက်ကအဲ့လို damage ကဘတ်တမ်းမီတန်းဝင်မယ်ဆိုရင်တော့မာတဲ့ဟီးရိုးတွေတော့မပြတ်ဖို့တော့เนาะတော်တော်လေးတော့များတယ်ဗျာဟုတ်ရှယ်တို့တစ်ဖက်မှာပတ်နိုင်ပြီးတော့ဝင်ဖို့တော့ကြိုးစားနေတယ် redistribution မှာထပ်ပြီးတော့ပောက်ထားပြီး heavy spin တွေပါပြီးတုံးဖို့တော့သူတို့ကြိုးစားနေတာရှယ်တို့တောင်းလျှောက်ဝင်ထားတာကြီးကကောင်းတယ်ဆိုပြီး BG ဘက်မှာက damage လုံးဝကွက်တိ damage ပေးနိုင်ဖို့အတွက်အေးရှယ်တို့ထိန်းတဲ့ကောင်တွေကိုထပ်ပြီးတော့ထိန်းနိုင်ဖို့အတွက်သူတို့ကလူမရှိဘူး black ကိုဆွဲတူထားတယ်ညီကိုတူထားတဲ့ဂျာမှာ black ကိုတော့လုံးဝ lean တိုင်း damage တွေဂျာမှာယူသွားခဲ့ပြီးအဲ့တော့ shadow ကြီးကိုပြန်ပြီးတော့ damage တွေဝေလိုက်ပန်းနေပြီဆို2 man ညီဂျာမှာ lead တိုင်း damage နေတဲ့အတွက်ဟိုဘက်မှာသူထပ်ပြီးတော့ down သွားခဲ့ရတော့ shadow ပြ lean ကျန်နေတဲ့ immune form တွေ death form တွေ damage တွေဝင်ပေးဖို့အတွက်ကြိုးစားနေဆိုမဲ့ yes media မဟုတ်သူကတစ်ခါလေးထပ်ပြီးတော့ down သွားခဲ့ပြီဖြစ်ပါတယ် BG နှစ်ကောင်ပဲကျန်တော့တယ်ဗျโอเคအဲ့တော့ Hero K ကကျွန်တော် 341 trade လောက်ထိကိုပေးလိုက်ရတဲ့ button မှာတော့ကျွန်တော်ဘာမစ်ကိုအနေနဲ့ဘလို့မှကျွန်တော်မတန်ဘူးဗျာနော်ဟိုဘက်မှာကျွန်တော်ကြည့်ရမယ်ဆိုတော်တော်လေးလဲရှေ့ရနေပြီးတော့ဒီ Banno တို့ပေါ့ဆာတို့ကမာပေးနေပြီအဲ့တော့နောက်ပေါ့ Oh my Genie ကဘတ်တယ်မှာလုံးဝသူ့အနေနဲ့ save ဖြစ်အောင်နေနိုင်တယ်ဆွမ်းရတယ်လေ flicker ပိုင်းနဲ့ဘတ်ဝါပြီးတော့မှ damage ပြန်ပေးတဲ့ပုံစံတွေပါကတော်တော်လေးကျွန်တော်တို့ကောင်းရတာမျိုးကြီးတော့တွေ့ရတယ်ဗောနော်ပြီးတော့ခုနောက်က stick နေနေကဟို damage ထွက်လာတယ်ဆိုပေမဲ့အဓိကသူ့ဘာလို့မလို့ဘတ်တယ်မှာ position တည်လို့မရလဲဆိုတော့ကျွန်တော် space 3ခွက်ရှိတယ်ကာဂျာရဲ့ judgment ဒီ Banno ရဲ့ penalty zone Oh my Genie ရဲ့ air strike အဲ့၃ခုတွေဂျာရဲ့မှာသူ့အနေနဲ့ position ကောင်းကောင်းတည်ပြီးတော့ဟိုတစ်ဖက်တင်းကိုတက်မှာ damage တွေလိုက်ပေးနိုင်ဖို့တော့ကမလွယ်ဘူးသူ့ရဲ့ position ကိုကြည့်ကြည့်လိုက် Lina နဲ့ stick နေကဒီပွဲမှာနောက်ကနေပြီးတော့ပဲ damage ပေးနေရတယ်ဟုတ်တယ်ဂျာရဲ့ဒီဘာတိတ်ခွင်လို့မရမရဘူးဒါတော့သူ့နောက်တော့ဒါမှကြည့်ပြေးပြေးပြီးတော့လိုမျိုးပေါက်စားကလာပြီးတော့ကြည့်နေတဲ့အခြေအနေမျိုးတွေမှာ level 5ဆန်ရအောင် item ဘိုင်းရအောင်ကြည့်မယ်ဆိုရင်တော့သိရမှာပြန်ပြီးတော့ဒီပေါက်စားကိုချက်ချင်းဖြတ်ဖို့အတွက် damage တစ်ခုကလည်းမလုံလောက်သေးတဲ့အနေအထားမျိုးတွေမှာတော့အဲ့လိုပြန်ပြီးတော့ forward လုပ်နေရတာမျိုးပဲတွေ့ရတယ်ပေါ့နော်ပြီးတော့ item ဂျာရဲ့မှာ network different မှာဆိုလဲကျွန်တော် 4k လောက်ထိ quality ခဲ့ပြီပေါ့နော်ပြီးတော့ဒီဘက်မှာ lina 3ခွက်ဆိုတဲ့အနေအထားမှာ4ဘက်က oh my jenny က4ခွက်ဒီ sorry ဒီ3ခွက်ဆိုပြီးနောက်တဲ့တစ်ခွက်ကိုသူတည်နေပြီပြီးတော့ပြီးတော့မှာပေါ့နော် 6500 နဲ့ 8100 ဆိုတာဂျာရဲ့မှာကျွန်တော် 1000 ကျော်လောက်ကတော့ကွာတယ်ဗျာနော်ဟုတ်တယ်နောက်ကကွာဟမှုလေးရလေကျွန်တော်တင်းနောက်ဘိုင်းမှာတော့တဖြည်းဖြည်းနဲ့ဒါ player တွေက goal ဘိုင်းမှာတွေရောရှိလာပြီဆိုတော့ okay အဲ့တော့ပွဲကစားချိန်14မိနစ်လောက်က
တော်ပေါ်လာတဲ့နောက်ထပ် second law ကိုတော့စတင်ပြီးတော့ try နေပြီပါနော် AI e-sport အနေနဲ့ဟုတ်ပါတယ် first law ရရှိထားတယ်ဆိုရဲ့အနေထားမှာဒီနောက်ထပ်ဒီ second law ကိုပါထပ်ပြီး AI တို့အနေနဲ့ထပ်ရလိုက်မယ်ဆိုရင်တော့ဒီ game 1ရဲ့အနိုင်ပွဲကလीသူတို့ဖြစ်သွားဖို့တော့ရာဂိုင်တို့တော့များရပြီဗလင်းတစ်ကောင်လုံးတိမ်းပြီးလိုက်တကယ်အကောင်ကြီးနှစ်ကောင်သူတို့မိသွားတာအလီတာကိုဝင်ဝင်ရလိုက်မယ်ဘလက်ကလည်းဟိုမှာ death foundation show ပါခဲ့သူ final set ဒီကြားထဲမှာအလီတာမှာထပ်ပြီးတော့ down ပါခဲ့ရပြီဗျ AI e-sport အနေနဲ့တကယ် main ထားတဲ့နှစ်ကောင်လုံးမရှိတော့ဘူးဆိုရဲ့အနေထားမှာတော့သူတို့ဘလို့မျိုးပတ်တယ်ပြန်ဆိုင်ပါလဲ oh my jenny ပါထပ်ပြီးတော့ထိန်းခဲ့ရတော့မှာလားတော်ရဲတူမှာငှက်ဖောင်လေးရှိနေလို့ပြန်ပြီးပြေးနေဟိုမှာကျွန်တော် PS နေရလောလုံးနေရဆိုပေမဲ့ဒီချိန်မှာလွယ်တော့မှာမဟုတ်ဘူးဘာလို့လဲ5-3ဗျာနော်အော်အဲ့တော့မှာလုံးဝဘလင်းကတကယ်ကောင်းရတယ်နော်သူရှာဖွေပေးလိုက်တဲ့အရာတခုကဟီရိုကီတက်ကောင်လောက်တီကိုရသွားတာဗျာနော်အဲ့တော့ပေါင်းစားလေးပြန်ပြီးတော့ဘက်ကလေကျွန်တော်ဘန်တို့ထိန်းထားရဆိုပေမဲ့ဝင်လာဖို့ကအရင်မလွယ်ဘူးဗျာအဲ့တော့တော့ရောစစ်နေတယ်ပဲရအောင်ယူသွားပြီးတော့ပဲနော်နောက်ဘူတော့ကျွန်တော် AI e-sport ပြန်ပြီးတော့ဘန်မတော့ရမယ်တခါက Father Age Strike ကလေနာတော့နာတယ်ဗျာနော်ဟီရိုကီ3 vs 5ယူတကယ်ဒီ main ညာနောက်မှာ stick damage တွေပြန်ပြီးပေးတယ်ဟိုဘက်မှာ leader damage တွေကြားထဲမှာနောက်တက်တကောင်ထပ်ပြီးတော့ down ပါခဲ့တယ်ဗျာ judgment နဲ့ဒီဘက်ကလီနာကိုပြန်ပြီးထိန်းထားဟိုမှာ PS မတီးတော့မတီးရဘူးဆိုပေ3ခေါက်ပြီးတဲ့ damage တွေကြားထဲမှာဘလုံးမှမခံစားနိုင်တော့ဘူးဗျာ PS တွေတော့ထပ်ပြီးတော့ down ပါခဲ့ပါပြီလီနာပြန်ပြီးတော့ပေးထားရဆိုပြီး BG နေနဲ့ second law ရောရလိုက်တယ်ပြီးတော့တစ်ဖက်ကဟိုဘက်က PS ရောဘန်လို့ရောထက်ရလိုက်တာဟုတ်တယ်အဲ့ဒါတခုကတော့တော်တော်လေးတန်သွားတယ်ဆိုတော့ဒီ law ပတယ်မှာအဲ့လိုမျိုးစနဂလူးလုတ်ပေးသွားတာလေတခုကတော့တော်တော်ကောင်းသွားတယ်ဗျာအဲ့ဒီကနေရပြီးစပြီးတော့ law တွေပါလေးပါရသွားတယ် AI ကလည်းသူတို့ဘက်ကပြန်ပြီးတော့အဲ့လိုမျိုး3 vs 5တွေစိုင်နေဆိုပေမဲ့လေလွယ်တော့ရရင်မလွယ်ခဲ့ဘူးဗျာနော်နောက်ကလို့ damage ဝင်ပြီးတော့လီနာပေးတာတွေပါလေးကလည်းကောင်းသွားတယ်နောက်ဆုံးမှဒီကျွန်တော်ပေါ့ဆာတို့ဘန်တို့ပါပါသွားတာဗောနော်တော့ခုနက PS နေတဲ့ Blizzard World ဒီပါတော့ပြန်ပြန်ပြီးတော့ရိုက်တော့ရိုက်ပြရပဲဒါပေမဲ့ damage လည်းမပြတ်တော့ဘူးဗျာ Nico နော် Heavy Spin ဒီပါတွေနဲ့ထပ်ပြီးတော့ထိန်းထားပြီးတဲ့ Second Law အချိန်ကြောင်းမလို့သူတို့ Mega တလင်းကိုလိုချင်နေတယ်ဆိုပေမဲ့ရသွားပြီဗျာနော် Mega တလင်းရသွားတော့ဒါတကယ်ကိုကောင်းတယ် Second Law ဖြစ်တဲ့အတွက်ကြောင့်မလို့ HP ပို့ပြီးတော့များတယ် damage ပို့များတယ်နောက်တဲ့ Second လုံးနေပါထပ်ပြီး BG တို့နေနဲ့ထပ်ပြီးတော့ရအောင်မယ်ထင်တယ်ဗျာနော်ဟုတ်တယ်အဲ့တော့ online မှာလည်း Creator ဒါတော်တော်လေးများနေပြီဆိုတော့ကြတော့အဲ့လိုမျိုးနည်းနည်းသွားပြီးတော့တွန်းဖို့တော့ရှိမယ်ဗောနော်အမှ Stick ပါကျွန်တော် Live ွားပြီဆိုတော့ online Second Tower ပါထပ်ပြီးရအောင်မယ်ဆိုတော့ Tower တူတဲ့ခုနှစ်လုံးလုံးတွေကိုပိုင်ဆိုင်သွားတာဗောနော် BG ရဲ့အဲ့လိုမျိုးဘတ်တဲ့အပြောင်းလဲတစ်ခုကြီးရတယ်တကယ်ကိုကြီးရယ်နော်ခုနကကျွန်တော်တပေးကိုပြောခဲ့သလိုပဲကျွန်တော်ရှေ့မှာသူ့ရဲ့ဒီဘလင်းရဲ့ရှာပွေမူးကနေစပြီးတော့ပဲ Second Law ဘတ်တဲ့မှာသူပြန်တာသွားတယ်လို့ပြောရမယ်ဗျာနောက်လျှောက်ကြီးပြန်လာသွား Network Different မှာဆိုရင်တော့မှ AI ထက်တောင်မပြောင်းပြီသူတို့က 1K ကျော်လောက်တောင်ပြန်တာသွားပြီတာသွားပြီပြီးတော့ပွဲရလေတဖြည်းဖြည်းလေကိန်းဘက်ကိုသွားလာပြီဆိုတော့ကြတော့ဒိနေလီအမားမခံတော့ဘူးဗောနော်ခုနကတော့ပေးလိုက်ရတာတော်တော်ဆိုးသွားတယ်ဗျာနော်အဲနားမှာအဲဘယ်လိုပြောမလဲအဲ့လိုရှာပြီးတော့တွေ့သွားတဲ့ဘတ်တီတစ်ခုကတကယ်လို့ဘာမီစကိုအတွက်ဒီပွဲရဲ့ကျွန်တော် changes တစ်ခုလို့ပြောလို့တော့ရတယ်ဗျာနော်ပွဲစားချိန်ကလည်းကျွန်တော်16မိနစ်ကျော်လာပြီတေချာတော့ဒီ law မပါပဲအရင်တက်သွားဖို့ကလည်းမလွယ်ဘူးဆိုတော့ကြတော့သူနောက်ထပ် law ကိုပဲဒါဘာမီစကိုစိတ်ရှိရှိနဲ့ထပ်ဆောင်ပြီးတော့အဲ့လိုမျိုး law ဘတ်တီတစ်ခုထပ်ပြီးတော့သူတို့အตาရအောင်မျိုးစိုင်ပြီးတော့များပွဲကိုဗောနော်ထပ်ပြီးသွားမလားဆိုတာလည်းကြည့်ရအောင်ပါဗျာဟုတ်ပါတယ်ကဲအဲ့တော့ပွဲချိန်16မိနစ်19မိနစ်နှစ်သိန်းလုံးအတွက်တကယ်လို့အရေးကြီးနေပြီအားလေးဂိမ်းမှာ AI နေနဲ့ law ရရှိထားတယ်ဆိုပေမဲ့ second law ဘတ်တီတစ်ခုမှလည်း BG ဘက်ကပြန်ပြီးတော့တာသွားတယ်ဆိုတဲ့အနေအထားတစ်ခုမှနှစ်သိန်းလုံးရဲ့ damage တွေကပြန်ပြီးတော့ညီလာခဲ့ပြီဗျာအဲ့တော့တစ်ဖက်ကကျွန်တော်ဒီ AI e-sport တို့အနေနဲ့ဒါ hero ကြီးတွေပါပြီးထားတယ်ဘတ်တီကျတယ်ဆိုပေမဲ့သူတို့ဘက်မှာတကယ်အကောင်ကြီးတကောင်ရှိတယ်။ Oh my Jenny တကောင်မှမတည်သေးဘူးနော်။ First Story ပါတယ်တော့မှ Air Strike နဲ့ချပြီးတော့ယူထားရဆိုတော့ဒီ Oh my Jenny ကိုတော့ BG တို့အနေနဲ့လေတောင်းလျှောက်တတိထားမယ်။ဒါမှမဟုတ်ဘတ်တီတိုင်းမှာဘတ်တီတိုင်းမှာအလီတောက်ဖြတ်တာလည်းစမယ်ဆိုရင်ဒီပွဲလေးမှာတော့လေ Oh my Jenny ကိုအရင်ဆုံးဖြတ်တာတော့ကောင်းမယ်ထင်တယ်ဗျ။ Sheru တို့ Nico ဒီ Sheru နဲ့ Blin နဲ့ ਆ လေသူတို့ရဲ့ဒီဂုံးခွာတာဒီ Final Stat တွေက Oh my Jenny ရဲ့ Air Strike Position ကိုတော့ဖြတ်နိုင်မယ်ဆို BG နေနဲ့ဒီဘတ်တီရဲ့အသားနိုင်ပြီဗျ။ဟုတ်တယ်။ပြီးတော့ Oh my Jenny ကလည်း तू อ่ะအဲ့လိုသူ့နောက်တော့ပြေးကြည့်ပြီဆိုလို့ရှိရင်ကျတော့ तू อ่ะအဲ့လိုဘယ်လိုပြောလဲသူရဲ့ air strike ကိုတမ်းမချေသေးဘူးပြီးတော့မှသူရောက်အောင်နောက်ကို flicker တွေပိုင်းနဲ့ပတ်ပြီးမှဆွမ်းနာတော့ battery မှာဆိုလဲ damage ပြန်ပေးသွားတာမျိုးတွေတွေ့ရတယ်ဆိုတော့ဒါ Oh my Jenny နေနဲ့တော်တော်လေးဒီပွဲမှာတော့သူနေရထိုင်တက်ရှိနေတယ်လို့ပဲပြောရမှာပဲအဲ့တော့ Oh my Jenny ရဲ့ damage တစ်ခုကြောင့်လဲတစ်ဖက်က stick တို့ပါတော့ဒီပွဲထဲမှာအလောက်ကြီးပုံမှန်ထက်ဆိုင်သူပြစ်ခွင့်ပြက်ကွက်နည်းနည်းလေးပျောက်နေတယ်လို့ပြောရင်လဲဒါရတယ်ဗောနော်โอเคเราพูดถึง session minute ဒီ law တော့ကျွန်တော်တက် law လေးပဲဖြစ်ပါတယ်အဲဒီဘက်ကကျွန်တော်ဒီ BG ဘက်ကလည်း identity ရန်ကောင်းနေတယ်လို့ AI ဘက်ကလည်းဒီလက်ရှိအခြေအနေထားမှာ identity ရန်ကောင်းနေတော့ဒီ law ကဟိုနှစ်သိန်းလုံးရသွားနိုင်တယ် redistribution ဘယ်သူကပို့ပြီးတော့ကောင်းပါလဲဒီ law ပတယ်မှာဘယ်သူရဲ့ tempo တွေကဘယ်သူဘယ်လောက်ထိကောင်းပါလဲဘယ်သူရဲ့ဒီဘယ်တင်းရဲ့ team work တွေကဘယ်လောက်ထိကောင်းပါလဲဆိုရဲ့အရာပေါ်မှာ multi ပြီးတော့ပဲကျွန်တော်ပတယ်လေးက changes လေးတွေဖြစ်သွားနိုင်ပါသေးတယ်အဲ့တော့ဒီကျွန်တော်တို့ဒါစုရှိတယ်ဗျာတိလာနော်အဲ့ဒါလေးတခုရှိတာတော့တကယ်ကိုကောင်းတယ်အခုကျွန်တော်တို့ဒီ ISI ပွဲမှာရှိနေတဲ့အတင်းတိုင်းကိုအားလုံးအနေနဲ့ဘရူးအနေနဲ့ဗိုလ်တင်ပေးမယ်ဆိုရင်ဘရူးပေးတဲ့ဗိုလ်တင်အများဆုံးရရှိတဲ့အတင်းကကျွန်တော် Fan Awards အနေနဲ့နောက်ထပ်10သိန်းထပ်ပြီးတော့ပေးမယ်ဟာလေးရှိသေးရပေါ့နော်ကဲတော့ဒါတော့ထားပါလောလောဆယ်တော့နောက်ဆုံးအရေးကိုအရေးကြီးနေပါလေဆိုတော့ BG AI တို့ရဲ့ကျွန်တော်တို့တက်လော့အနေထားလေးကိုတော့ကျွန်တော်ရောက်ရှိလို့တော့လာခဲ့ပြီဒီလော့ကိုဘယ်သူမှရမှာလဲဒီနားမှာရှိနေတဲ့ Nico ရော PS ကရောနှစ်ကောင်လုံးက Redistribution မှာဆိုလုံးဝတစ်ဖက်ကမ်းထိနော်
ตะเกียวเจ้ามาเลยสุดเลยเปลี่ยนเนี่ยเอาชี้นี่เลยสุดเลยนี่ท่ามาเนี่ยเต็นท์ลงตัวก็เลยดีต่ออ่ะยังยีจีนี่เลยสุดประตูก็มีรีดิบิวชั่นปูไปแล้วก้าวมาเลยสุดอ่ะรอแทบไปแล้วจี้อ่ะมาเจสเมนเทน่ามีแฟนที่ดีสุดแทบไปได้ใจมันเอาแต่จอมแฟนเมมโมรีแต่การได้เชลล์นี่แทบเปลี่ยนมาแล้วแทบเปลี่ยนตัวโฮเบมาฟาซาดีเนี่ยแต่การได้แทบไปแล้วไปได้ใจแบบโลโลที่ย่ามารีเซ็ตเปลี่ยนไปแล้วเพื่อตัวเก๋ดีก็บีจีนี่เนี่ยอูดีไล่ด่าประเดี๋ยวอูดีไล่ด่าแบบโอเคดีก็ตัวฟาซาตัวยาวตัวจี้อ่ะแบบเนาะดีเจมันโอ้ไม่จริงตัวไปแล้วไปเลยอ่ะพี่เราจะมาสิตัวตัวจ้าวอะไรเว้ยเจ้าเนี่ยแบบวิ่งเปลี่ยนมุมจูด้าเนี่ยเดี๋ยวไปเต้าแบบอลีดาจ้าวอะไรพี่ๆเดี๋ยวมาสิลงว่ามาตีดีแกตัวน้องมาเปลี่ยนเนี่ยดูไล่พี่ดาวชาวคนน้องปีนี่เนี่ยน้องมาแล้วน้องมาเลสไตล์มาเทมี่ดีเนี่ยเป็นอิโมเดจับเปลี่ยนท่ามาแล้วท่ามาแบล็คดีเนี่ยไปรู้ว่ามันยากหรือเปล่าฮิโรกิตัวของเราที่อยู่เจ้าเอไออีสปอร์ตเนี่ยดีกว่าเดี๋ยวมาพิสลายาวะพี่สีนายกระตุ้นตัวพี่ชาเลยปูเซียนี่จ้าเอ็มอ่ะโอ้มันจะนี่ดาวมาแล้วเอไออีสปอร์ตตัวกันตะเกียวตะเกียวจนเราพิสลายาวะจะเชื่อเปล่าแกเนี่ยโอ้มันจะนี่มันชีรอยไอ้ไอ้นี่เนี่ยดีเลยจริงใช่ป่ะประเทศไซมุนตะกะตะเกียวมันเลยเกียวหรือตัวเทรดไล่อ่ะเลยแชร์รูมเนี่ยเทรดไล่อ่ะแม่นั่งเปล่าไหมส่วนแต่ละไม่ตะเกียวแดงเลยป่ะตาอีอ่ะเออแล้วพี่โอ้แม่จินี่อยู่ลงว่าลูจินี่อ่ะแม่ตีแต่ตรงยอกลูกตั้วพี่แล้วဖြတ်တာဗျโอ้แม่จินี่อ่ะปอแลมมาเลนครีตัวရှင်น่ะตัวโพซิชั่นปอวาပြီးတော့ဗောเนาะเกอတော့น้อมาทับပြီးတော့แบนูဝင်လာသိမြင်မရောက်ဘူးဗျာเนาะနေကိုပဲရောက်ออกခဲ့ပြီးน้อมาแบนูပါทับပြီးတော့ထိန်းခံနာသည်ကြားတယ်မှာอิโมเตจပြီးပြန်ထားပြီးမယ်လေလွတ်ဖို့ကတော့ရန်ကြီးတော့မလွယ်တော့ဘူးน้อมาတော့စတစ်ကဒမ်မေ့တွေနေပဲသူแบนูပါဒီအချိန်မှာဖေးဆလိုက်ရပြီးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရှေ့ကပြောခဲ့သလိုပဲဒီပတဲတီတက်လော့ပတဲပြီးဆုံးมาဆိုရင်တော့ဒါ BG ရဲ့ဒါဆိုင်သွားတဲ့ပုံစံလေးကတကယ်ကိုကောင်းသွားခဲ့တယ်အော်လောယူမယ်ယူမယ်ဆိုရဲအနေထားမှာဒီဘက်က AI ရဲ့ဒီ၄ယောက်ပဲရှိနေဆိုရဲအနေထားသူတို့ information တန်းပြတိလိုက်ဘာလို့တော့ AI ဘက်ကအရင်တော့ black ကကာကြ judgment ကြီးအရင်ဝင်ဆွဲလိုက်တယ်အဲ့ဒီမှာဟိုအပေါ်မှာ farsa တကောင်နေပဲဆိုတာလုံးဝတိသွားတယ်အဲ့တော့80ကြတဲ့ information တခုကို BG နေနဲ့ချက်ချင်းဒီအဲ့လိုမျိုးအစက်ကအတွင်းမှာသူတို့ဆုံးဖြတ်ပြီးတော့လှုပ်လိုက်တယ်ပေါ့နော်ပြီးတော့နောက်ဆုံးပတဲတခုမှာသွားပြီးတော့ကန်ကောင်းသွားတာဘာလဲဆိုတော့ stim မကျသွားပဲနဲ့ leader ပြန်ပြီးတော့ကျပါဗျာပြန်ပြီးလိုက်ရတာအဲ့ဒါကျွန်တော်တို့ battle မှာ damage ပြီးဖို့ကြတော့ oh my genie ရော leader မရှိတော့ဘူးဆိုရင်ကြတော့ battle ဆိုင်ဖို့ကကျွန်တော်တို့ AI eSport တော့ကတကယ်ကိုမလွယ်ဘူးဗျာเนาะအဲ့တော့တက်လာတဲ့ low နဲ့ဆိုရင်တော့တခါတည်းပဲအံ့နိုင်မလားဆိုတော့ကျွန်တော်စောင့်တော့ကြည့်ရအောင်မလို့ဖြစ်ပါတယ်ဟုတ်ပါတယ် air strike တွေထချထားရင်းနဲ့ပဲ AI eSport အကောင်းဆုံးတော့ defender တွေရဲ့ဒါပေမဲ့ဒီ low ကတက်လော့ဖြစ်တဲ့အတွက်ကြောင့်မလို့ဘဲကတလင်းကလည်းပေးထားတဲ့ဆိုရဲ့အနေထားမှာနောက်ထပ် mega lane ကြီးထပ်ပြီးတော့ပေးရဖို့အတွက်ယာကိန်တော့များပါတယ်အဲ့တော့ low ရှင်းနေရဆိုပြီးတော့ဒီဘက်မှာတော့နောက်ထပ်တော့ mega mega တလင်းကိုထပ်ပြီးတော့ပေးဖိုင်နဲ့ select ကြီးကောင်းလိုက်တာ penalty ဒီဆုံးဒီဘက်မှာလည်းပြန်ပြီးထိန်းထားပြီး share တော့ကျွန်သွားတဲ့အနေထားမှာ share တစ်ခါလေးကျသွားခဲ့ရပြီဘလင်းကိုထပ်ပြီးတော့ဖြတ်ဖို့အတွက်တော့ကြိုးစားနေသေးပါဘလင်းနဲ့တစ်ခါလေးပါသွားမှလားသရုံးဘက် memory damage ဒါပေမဲ့ဘလင်းကလည်းတန့်ဖြစ်တဲ့အတွက်ကြောင့်မလို့ပြီးတော့သူ့အနေနဲ့ကလည်းနောက်ပိုင်းနောက်ပိုင်းမှာ item တွေအရင်ပြန်ပြီးကောင်းလာတဲ့ဆိုရဲ့အနေထားမှာမာနေပြီဒီက sky card တွေကတော့ရှိရလားမသိဟုတ်တယ်ဘာလို့ three light sea band ကတော်တော်လေးဒါကောင်းနေတယ်ပေါ့နော်အဲ့တော့โอ้บลูပြောမှာဟီရိုကေကတော့ share room နေနဲ့နည်းနည်းလေးကျွန်တော်တို့ဂျွန်သွားရဆိုတော့ဘာပြောပေးတော့ပေးလိုက်ရတယ်ဗျာเนาะဟီရိုကေကတော့ sky card ကြီးကတော့မထည့်ထားဘူးဆိုမှအဓိကတော့သူ့ရဲ့ဒီ level 1ပြန်ပြီးထောက်တဲ့ region ဘိုင်းကိုပဲအားကိုးပြီးတော့သူကျုံးနေတယ်ထင်ပါတယ်เนาะ atina shi နောက်တဲ့ helmet တွေ dominant ice တွေဒါဆိုအဆင်ပြေနေပြီလေတော်တော်လေးလည်းမာနေပြီအော်ရကျွန်ဒီဘက်က share room မရှိတော့ဘူးဆိုရယ် battle တခုမှာ ai esport တွေချက်ကျက်တက်လာ ban လို့ penalty ဆိုပေးထားရဆိုနည်းနည်းလေးကျွန်သွားတယ် mega တလဲကိုချက်ချင်းပြန်ရသွားတော့မလို့အော် diamond hover မှာကျွန် far side position ကိုပြန်ပြီးတော့ဖြတ်သွားခဲ့တယ်တချုံနဲ့ပြန်ပြီးခဲထားတယ်ဒါပေမဲ့ hover မှာ leader နေနေတော့ lina ရဲ့ damage တွေကြားရဲမှာကြားသွားတယ်လို့ပဲ step ပါတက်ပြီးတော့ပဲပစ်ခွင့်နေကြားရဲမှာ ban တကောင်မှာတက်ပြီးတော့ပဲဟီရိုကေးပေးလာရပြန်ပြီဗျဟာတကယ်ဟိုဘလို့ပြောမလဲစနော့တော့နီကိုထိန်းပြီးွားတာလေအလီဒါဘာမှလုံးလို့မရလိုက်ဘူးဗျာနော်အဲ့ဒီဘက်တယ်မှာတော့ဒီမှာတော့အိုးမန်ဂျင်ဒီမှာထပ်ပြီးတော့တွေးနေပြီနောက်မှာဘုံကန်းနေမှာလမ်းဖောက်ပြီးမယ်လေဘက်ဖောက်နေတော့ပြန်ဘက်နေနောက်မှာလီနာတောင်းချောက်ကိုလိုက်နေရဆိုပေမဲ့လေရှောင်းတော့ဖောဘက်ဟိုဘက်မှာတက်ပြီးတော့ဘလင်းနဲ့သွားတွေးရဆိုအိုးမန်ဂျင်ဒီမှာအင်မိုတယ်လေးတော့ကြံပါသေးတယ်သို့ပေမဲ့ကြံနေခဲ့တဲ့သုံးကောင်နေထိန်းလို့ကျွန်တော်တို့ဒါအဆင်ပြေပါမလားဗောနော်အပေါ်မှာလည်းသွားပြီးတော့ပေါက်စားထိန်းသားသေးတယ်ဗျာအောက်လမ်းကျွန်တော်တို့ဒါမေဂါတာဝါတခါလေးဝါမီစကိုအနေနဲ့ဝင်ပြီးတော့ယူသွားခဲ့နောက်မှာတက်ပြီးတော့အိုးမန်ဂျင်ဒီအင်မိုတယ်ကြက်ပြန်တော့မှတက်တော့ဝင်သားသေးတယ်ဗျာတို့စစ်ဒမ်မေ့ဒီအောက်မှာပဲထပ်ပြီးပေးစားလိုက်ရပြီဖြစ်ပါတယ်ကျွန်တော်တို့5 vs 2ဆိုတဲ့အနေထားမှာ AI eSport တို့နဲ့ဘယ်လိုမျိုး defend မှာလဲလီနာထပ်ပြီးအင်မြူတွေဂျိုင်းမှာဘလင်းထပ်ပြီးဝင်လိုက်နဲ့ဘလက်နေနဲ့တခါလေးတောင်းသွားရပြီ PS import ဂျန်နီရဲ့ defend mode ဖြစ်နိုင်မှာလားဆိုတော့ import တွေတော့ပျောက်သွားခဲ့တချို့ပြတ်သားတယ်မကြောက်တော့ပါဘူးလီနာရဲ့ damage တွေဂျိုင်းမှာတက်တောင်းသွားရင်းနဲ့ပဲ game number 1ရဲ့ throw ကိုတော့ Barmis goal နေနဲ့တော့ပြန်လဲပြီးတော့တိမ့်ပိုက်သွားနိုင်ခဲ့တာပဲဖြစ်ပါတယ်သူတို့အနေနဲ့ဒီအားလေးကိမှာအမှန်တမ်းပြောမယ်ဆိုတော့မတာခဲ့ဘူးဒါပေမဲ့အဲ့ second lock ပတဲတခုမှတောင်းရောက်တာသွားရင်းနဲ့တာသွားရင်းကနေမှာတစ်ဆင့်နောက်ဆုံးတက်လို့ထိပါထပ်ပြီးတော့တိမ့်ပိုက်သွားနိုင်ခဲ့တဲ့ Barmis ကိုတကယ်ကိုမိုက်တယ်ဗျာတကယ်သူတို့စောပြောရတာကြီးอ่ะတော်တော်ကောင်းပါတယ်အာလီမိုင်းမှာအဲ့လိုမျိုးနည်းနည်းဖေးနေရဆိုရင်တော့မှသိရမလားအဲ့လိုပြန်ပြီးတော့ဘက်တယ်ကိုတာဝအောင်သူတို့ဆိုင်ဝါနိုင်တယ်ဗောနော်တစ်ဖက်ကသူတို့တွေ့နေတဲ့ AI eSport လိုမျိုးအသင်းဆိုပေမဲ့လေဒီနာ